โอเคไอ้ดีซีดีซีดีจองเกี่ยวจังเนี่ยดีอ่ะแหละดีเมียตะบี้ซีดีวนเนี่ยมาไม่ใช่หรอกดีไล่ย่าတော့ဟိုဟာโอเคခက်ကไล่ย่าတစ်ဆိုင်ပဲမှာไล่ย่าတော့ဆောင်းမိုက်တယ်တေတာဒါမဲ့တော်တော်ဟောင်းတော့ဟာနေပြီဘယ်သူမှလည်းပြည့်ရင်ထိန်းနေတာမရှိဘူးတဲ့လုံးဝချောင်းထဲမှာလုံးဝကပ်ပြီ ဒီဘက်မှာဆိုရင်အဲဒီဝင်ပေါင်းလေးတခုတွေ့ရတယ်အဲဝင်ပေါင်းလေးရရနေကျွန်တော်ဝင်သွားကြတော့ပေါ့အဲမှာပါဘုရားတက်စုကြည့်တယ်ဘုရားတက်စုတက်လာတွေ့တယ်အဲမှာစီရောလုံးဝအောင်ဟောင်းနေပြီတော့နော်ပြည့်စုံရပါတော့ဟောင်းရှေ့ခက်လိုက်ရပြီဆိုတော့ဒီမှာဒီဝင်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 ဒီဝ